ดูดิมาตําโพชิสงอย่าหาปัญญาเว้ยบ่ตําโพชิสงอย่าปัญญาเว้ยดูดิเยอติญญาณจอกดูโลกดูดิหาตริษ္ษานก็อุชุ่นနိုင်นะตริษ္ษานนี่แหละดูก็ตาနေတာดิอติญญาณเว้ยဟုတ်กะทีนี้ไปก็ปล่อยมั้ยส่วนดูดิอ่ะอโศมเว้ยฉิเลยคุยตะกองเนี่ยอเปี้ยเปลี่ยนจี้บ่าล่ะ ဘယ်သူရှုံးဘယ်သူရှုံးမှာပဲငါးတကောင်နဲ့ရေကူးပြိုင်ကြည့်ပါလားဘယ်သူရှုံးငှက်နဲ့ပြိုင်ပြီးတော့ကောင်းငင်ပြန်ကြည့်ပါလားဘယ်သူရှုံးဘယ်သူရှုံးသူတို့စွမ်းရည်တတ္တိမမိဘူးငါးရဲ့ရေကူးနိုင်တဲ့စွမ်းရည်တတ္တိလူမမိဘူးခွေးတို့ယုံလို့တရိစ္ဆာန်တွေရဲ့လျင်မြတ်မှုလူတွေမမိဘူးเนาะငှက်တယ်လို့ကောင်းငင်ပြန်နိုင်စွမ်းမရှိဘူး ဆင်ကြီးနဲ့ပြိုင်ပြီးတော့တစုံတစ်ခုကိုမမဲ့ဆိုရင်ဘယ်သူရှုံးမလို့အေးဒါဖြင့်လူကအရာရာမှာရှုံးနေတယ်တဲ့ဒါဖြင့်လူကအနိုင်ရတဲ့လူရဲ့အရေးချင်းဟာပါလဲဆိုပညာပဲ